မီးတို့အိမ်မှာကဒီချိန်ကတော့ဒီချိန်နဲ့ဖြစ်ပါတယ်။ဒီနေ့ဒီချိန်ကသသမီးတို့ကိုအိမ်မှာနေနေရင်းနဲ့လည်းကိုယ့်ဘာသာကိုကစားဆရာလေးတွေချွေးလို့ရတဲ့ကစားနည်းတွေတခုပြောရမယ်နော်။အဲ့ဒီကစားနည်းမှာပါတဲ့ပစ္စည်းတွေကိုဒီချိန်ကအရင်ကတခုချင်းပြေးဆက်ပေးမယ်နော်။အိမ်ကြည့်ပါရအောင်။ပထမအဆုံးဒီချိန်ကဟောဒီမှာဒီချိန်ကအခြေရာလေးတွေထားတယ်။ဒါကလည်းအရင်လွယ်တယ်နော်။သသမီးတို့က color paper ရှိရင်သုံးလို့ရတယ်။တကယ်လို့ color paper မရှိဘူးဆိုစကူဖြစ်ပြီးရရှိမှာပဲနော်။ကူအဖြစ်ပေးမှာအခုလိုမျိုးခြေရာပုံလေးကိုမင်းလေးဆက်ပေးလို့လည်းရတယ်ခလေးလေးကိုလည်းဆက်လို့လည်းရတယ်ခြေရာလေးတွေဆွဲမယ်ပြီးလို့ရှိရင်ခရယုံလေးနဲ့ကာလာချင်တယ်ပြီးလို့ရှိရင်ကက်ချီလေးနဲ့ခြေရာတိုင်းညာဆက်ကူလေးနဲ့နော်ဒီမှာခြေရာလေးနှစ်ခုတော့လိုပါတယ်ခြေရာလေးနှစ်ခုပေါ့နော်ဒီခြေရာတော့မတူတဲ့ကာလာလေးနှစ်ခုလုပ်ထားတယ်ဒီမှာဆိုရင်နှစ်ခုရှိတယ်နောက်ပြီးကြတော့ဒီဘက်မှာကြတော့ပိုက်ကလေးပိုက်ကိုလည်းဒီခြေကအယောင်နှစ်ခုသုံးထားတယ်ပေါ့နော်ပိုက်ကလေးပိုက်ဆိုလို့ရှိရင်လည်းဒီခြေကမတူတဲ့အယောင်နှစ်ခုခုခြေရာတိုင်းနဲ့လုပ်ထားတယ်အစိမ်းလေးရဲ့လင်မော်လေးရဲ့တကယ်လို့အစိမ်းလင်မော်မရှိတဲ့ကိစ္စမရှိဘူးအိမ်မှာရှိတဲ့အရာနဲ့လည်းတုံးလို့ရရဲ့နော်ပြီးတော့နောက်တစ်ခါကျတော့ဒီမှာအိမ်မှာစားရင်တူလေးတွေရှိရဲ့တူမရှိလို့ရှိရင်လည်းဟိုရှိအိမ်မှာရှိရဲ့လွယ်လင်းတူကိုရှာလို့ရရဲ့ပေါ့နော်ဒီလိုမျိုးလေးဟိုဝါတူလို့စတီတူလို့ကြိုက်တဲ့ဟာလေးတုံးလို့ရရဲ့နော်တူလေးနဲ့ချောင်းရှိတယ်နောက်ပြီးတော့ဒီမှာဆိုရင်ဒဘတ်ထိတ်တကယ်လို့ဒဘတ်ထိတ်မရှိလို့ရှိရင်လည်းဆိုလိုထိတ်တုံးလို့ရရဲ့နော်ဆိုလိုထိတ်ကတော့အဖြစ်မျိုးပူရဲ့နော်အားလေးအခုလိုနဲ့ပြီးတော့တို့ချက်ပေါ်ကြက်ကန်ချီကန်ချီလေးကချောင်းဒါလေးပဲလို့လဲလေအဲ့ဆိုရင်ဒီချိန်ကဒီပစ္စည်းလေးတွေနဲ့ဘလို့ကစားဆရာလေးဖန်တီးလဲဆိုတော့ဒီလိုလေးလာချင်စိတ်လေးနဲ့ကြွကြလာအောင်ဒီစာမေးရမှုလေးနဲ့လေးစားပါရနော်အားလုံးလည်းပါပါ